ကဝလဲတော့ရှိပစိုးတန်းထုတ်လို့ကြုံမဲ့ဇကာပါဟာကတော့ရိုက်ပြန်ရိုက်ဖို့ရှိပါတယ်ဒါပေမဲ့ရာသီဥတုနဲ့ပြင်ဆင်ရမှာနေဆိုတော့အချိန်ပြန်ပေးရမှာပေါ့ဟာဟုတ်ကြပါလေဒါဟာဆယ်ကြာကြောင်းနေခဲ့တဲ့အချိန်ဟာကြာသွားတယ်နည်းနည်းကြာသွားပါတယ်ဆယ်ရက်ကျော်15ရက်ပြန်15ရက်လောက်ကြာသွားတယ်ကျော်လည်းဇန်နွေးကြောင်းပဲဒီလိုမျိုးကိုခံစားမှုအားလုံးမဟုတ်ပါဘူးဇညွန်းပြောင်းတဲ့အပေါ်မှာမရှိပါဘူးဇညွန်းခက်ခဲတော့ပဲဖြစ်ပါအောင်အလုံးစင်ပြေပါတယ်ဟုတ်2020ပေါ့ခုလာမယ့်နှစ်ပေါ့ဟုတ်ကြောင်းနေအဲ့ဒါလည်းအဲ့ producer ဆုံးဖြတ်မယ်လို့ချက်ပါတယ်ဟုတ်ခက်ခဲတော့စိုးတဲ့အခုကလေးပေါ့နော်ဟုတ်ကိုလေးဒီနေ့ကနေထားရတယ်အဲ့ကြတော့ Lian အစ်ကိုကတော့ရန်စစ်ခဲ့တာလည်းအချိန်ပဲပြောတယ်ခမကြက်လေးပေါ့နော်ကိနေနေဟုတ်ပြောင်းလဲရတော့ဟိုပေါ့နော်ကတိရွားတာပေါ့နော်အဲအဓိကကတော့ချိန်နေချိန်ရအရေးကြီးတယ်ပေါ့ချိန်နေပေးရတယ်အာလူတွေလည်းအပင်ပန်းခံထားတာပေါ့နော်နည်းနည်းလေးတော့ကတိသွားတာပေါ့ဒါပေမဲ့အားမလျှော့ပါဘူးရိုက်ဖြစ်အောင်တော့ရိုက်ပါပါဘူးစက်ကောင်မူတော့ပြန်သွေးရမှာပေါ့အဲဒါကြောင့်ခုနပြောရလေဒီတခြားဇယုတ်ဖြစ်သွားပြီလေနော်တခြားကာရက်တာဖြစ်သွားပြီဆိုတော့အဲ့ဇယုတ်ဖြစ်အောင်လဲလူကမွေးယူထားတာဆိုတော့နည်းနည်းတော့အဲ့လိုဘယ်လိုခေါ့မလဲအပြောင်းလဲဖြစ်တဲ့အချိန်မှာတော့အပြောင်းလဲဖြစ်တဲ့ဆိုခုနရေကူးရေးစံပြရတော့ပါဘူးနည်းနည်းလေးအဲ့လိုမျိုးရွှေ့လိုက်ရတဲ့အချိန်ကျတော့ကတိသွားတာပေါ့အဲ့ဒါဒီပါပဲဟုတ်တယ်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 ကြည့်ရတယ်ရွာသားတွေနဲ့အရင်ကြီးကြတယ်ဆိုတော့လေရွာသားတွေကလည်းအရင်ချစ်တာအရင်ချစ်တာသူတို့ဟိုကစ်လည်းအရင်ချစ်ပါတယ်ဖြုံဘူးရွာကိုတတိလည်းရတယ်ဟိုတကယ်ကိုအောင်းမေ့ပါတယ်မမေ့ဘူးပေါ့နော်မမေ့ဘူးဘလောက်ပဲခက်ခဲခက်ခဲဟိုဝေဒါလည်းအရန်ဟိုဟာဖြစ်တာ ਉਹ နော်နေရတာလည်းဟိုအရန်အဆင်ပြေတာတော့မဟုတ်ဘူးဒါပေမဲ့သူတို့ရွာကသူတွေရဲ့တကယ်ကိုလူထွေးမှုတွေကြောင့်လည်းဘယ်တော့မှမမေ့ပါဘူးအများနဲ့တွေးလိုက်တိုင်းပြောရပါတယ်ဟုတ်ကဲ့ပါကတ်တင်ရရအဲ့တော့ပြောမယ်ကိတို့တကယ်တမ်းရိုက်ဖြစ်တဲ့အချိန်မတိုင်ခင်ပြောမယ်လေကိုကနည်းနည်းလုံနေသေးတာဟဲ့ရောင်းဟုတ်ရောအနေရောစိတ်ရခံစားမှုရှိတော့နော်အဲ့ရောင်းစားရမှုမဟုတ်ခဲ့ဘူးဆိုတော့အကြောင်းလေးကတော့ဖြစ်နေတယ်အဲ့တော့မဟုတ်ပါဘူးဟုတ်အဓိကကတော့တူတူပါပဲဟုတ်ခံစားမှုအကုန်လုံးကအခုကတော့တကယ်တမ်းရိုက်ဖြစ်တဲ့အချိန်ကြာရင်ဘယ်မှာရိုက်မယ်ဘယ်လိုရိုက်ဖြစ်မယ်ဆိုတော့လည်းအကုန်လုံး update လုပ်မယ်နော်ဟုတ်ဖြုံမှုရောင်းမှာတည်ထားတဲ့ဖြုံမှုရောင်းဇက်လေးဆိုတော့ဟိုရတူရသားတွေကိုတော့အရင်တတိရပါတယ်အရင်အောက်မိတယ်နောက်တစ်ခါကျအဲ့ဒီဇက်ကားကိုလည်းကစ်ကိုနိုင်တယ်အရင်သဘောကျတယ်ကာရက်တာလည်းအရင်စီးနေတဲ့ကားဖြစ်နေတဲ့အတွက်ကြောင့်မို့လို့အဲ့ကားကိုတော့ရိုက်ဖြစ်အောင်ကြိုးစားပါပါလို့ရိုက်ဖြစ်မှာပါဟုတ်ဟုတ်ကျေးဇူးပါ